အခုဒီရပိုင်းကတော့ Champion League ညများပေါ့လေဒီတော့ Champion League နဲ့ပတ်သက်တဲ့ထူးခြားတဲ့အကြောင်းအရာလေးတစ်ခုကိုပဲကျွန်တော်ကတင်ဆက်ပေးခြင်းနဲ့အဲ့ဒါကဘာလဲဆိုတော့ Champion League မှာကိုယ်တိုင် goal တက်သွင်းခဲ့ဘူးတဲ့ goal သမားတွေအကြောင်းဟုတ်ပါတယ်ခစ်တေစနစ်တွေဘယ်လိုပဲပြောင်းပြောင်းနီးစနစ်တွေနီးပြူဟာတွေဘယ်လိုပဲတိုးတက်လာတိုးတက်လာ goal သမားတယောက်ရဲ့အဓိကတာဝန်ကတော့ဘယ်တော့မှပြောင်းလဲသွားမှာမဟုတ်ဘူးပေါ့နော်အဲ့ဒါက goal ပေါက်ကာကွယ်ဖို့ပဲဒီဘက်ခင်မှာတော့လိုအပ်ချက်အရာဆွေးပတ်ကီပါတွေကပို့ပြီးတော့ခက်စားလာတယ်ထင်ရှားလာတယ် traditional ဂိုးသမားလေးတွေနေရာပျောက်သွားတယ်ဂိုးသမားတယောက်ကဂိုးဖမ်းဖို့အပြင်ကစားကွက်တိစောက်မှုအပိုင်းမှာလည်းအထိုက်လျောက်ပါဝင်ပတ်သက်နိုင်ဖို့လိုလာတယ်ဒါပေမဲ့ဂိုးသမားတယောက်ကကိုယ်တိုင်ဂိုးတက်သွင်းနိုင်ဖို့ဆိုတာကတော့ဘယ်တော့မှဆိုဖြစ်တော့ဖြစ်ခဲကိစ္စပေါ့နော်နှစ်ပေါင်းများစွာကြာပြီးဖြစ်တဲ့ Champion League သမိုင်းတစ်လျှောက်မှာလည်းကိုယ်တိုင်ဂိုးတက်သွင်းခဲ့ဘူးတဲ့ဂိုးသမားဆိုလို့စုစုပေါင်း၄ယောက်ပဲရှိခဲ့တာတွေ့ရတယ်ဘယ်သူတွေလဲဆိုတော့နံပါတ်1 Hans-jorg ပါ Hans-jorg ပါကဂိုးသမားတွေထဲမှာတော့ရှာရှာပါပါဆိုသလိုပဲဂိုးသွင်းကောင်းတယ်လို့ပြောရမယ့်ဂိုးသမားပဲသူက professional ကစားသမားဘဝတစ်လျှောက်မှာစုစုပေါင်း29ဂိုးတောင်သွင်းနိုင်ခဲ့တာเนาะ29ဂိုးဆိုတာမနည်းဘူးအဲ့ဒီထဲမှာ Champion League သွင်းဂိုးကလည်း3ဂိုးအထိရှိတယ် Champion League သမိုင်းတစ်လျှောက်မှာဂိုးသွင်းနိုင်တဲ့ပထမဆုံးကစားသမားဖြစ်သလိုတကိုးထပ်ပေါ်ပြီးသွင်းနိုင်ခဲ့တဲ့တဦးရီသောဂိုးသမားကလည်းသူပဲ Hans-jorg ပါကဟမ်ဘတ်ရဲ့ Leverkusen ရဲ့ Bayern Munich အသင်းတွေမှာကစားသမားဘဝကိုဖြတ်တန်းခဲ့ဘူးလေ။နံပါတ်1စီနန်ဘိုလက် Champions League သမိုင်းတစ်လျှောက်မှာ Open Play ကနေပြီးတော့ဂိုးသွင်းမှုတဲ့ပထမဆုံးဂိုးသမားကိုပြပါဆိုရင်စီနန်ဘိုလက်ပါပဲ။စီနန်ဘိုလက်က2009ခုနှစ် Standard League ကစားသမားဘဝမှာဂိုးတက်သွင်းနိုင်ခဲ့တာပါ။လက်ရှိအသက်35နှစ်ရှိနေပြီဖြစ်တဲ့ဘိုလက်ကလက်ရှိမှာလည်း Belgian Pro League အသင်းတစ်သင်းဖြစ်တဲ့ Westerlo မှာအခုထိကစားနေတော့မှာပဲ။နံပါတ်3 Vincent Anyema သူကနိုင်ဂျီးရီးယားဂိုးသမားပါ။သူကလည်းတကယ်ကိုဂိုးသွင်းကောင်းတဲ့ဂိုးသမားတစ်ယောက်ပါပဲ။သူကတော့ပနရီတွေတက်တက်ပြီးတော့သွင်းခဲ့တာဖြစ်ပါတယ်။ကစားသမားဘဝမှာစုစုပေါင်းဂိုး20အထိသွင်းနိုင်ခဲ့ပြီးတော့ဟာပိုတယ်လက်ဗစ်အသင်းမှာကစားနေတုန်းကချန်ပီယံလိဂ်သွင်းဂိုးတကူရခဲ့မှုပါတယ်။နံပါတ်4ကအိုင်ဗန်ပရိုဗီဒေါ။သူကလည်းလက်ရှိအချိန်အထိကစားနေတဲ့ဂိုးသမားပါပဲ။ချန်ပီယံလိဂ်သမိုင်းတစ်လျှောက်မှာဂိုးသွင်းနိုင်ခဲ့တဲ့၄ယောက်မြောက်ဂိုးသမားပေါ့နော်။အခုအချိန်အထိလက်ရှိလာဇီယိုမှာကစားနေတယ်ပြီးခဲ့တဲ့ဒီဒီယာဒီပဲဒီယာဒီချန်ပီယံလိဂ်မှာပဲအက်သလက်တီကိုနဲ့ပွဲမှာပရိုဗီဒေကလာဇီယိုအတွက်ဂိုးတက်သွင်းနိုင်ခဲ့တယ်။သူ့ရဲ့ဂိုးကြောင့်ပဲလာဇီယိုကတရေတမှတ်ရခဲ့တယ်။တကယ်ကိုအဖိုးတန်နဲ့ထိုက်တန်နဲ့ဂိုးလို့ကိုပြောရမှာပေါ့နော်။ဒါကကစားသမားဘဝတစ်လျှောက်ပရိုဗီဒေရဲ့ဒုတိယမြောက်သွင်းဂိုးလည်းဖြစ်တယ်။2020လောက်တုန်းကစီးရီးဘီကိုအငှားထွက်ပြီးကစားတဲ့အချိန်မှာလည်းပရိုဗီဒေကတကိုးသွင်းခဲ့ဘူးပါတယ်။ဒါကတော့ချန်ပီယံလိဂ်သမိုင်းတစ်လျှောက်မှာကိုကိုတိုင်ဂိုးတက်သွင်းခဲ့ဘူးတဲ့ဂိုးသမားတွေဖြစ်ပါတယ်။ပရိသတ်တွေကရောဒီဂိုးသမား၄ယောက်ထဲကဘသူ့ရဲ့ဂိုးတွေကိုမြင်ခဲ့ဘူးလဲချန်ပီယံလိဂ်တွင်းဂိုးဘယ်ဂိုးကိုမြင်ခဲ့ဘူးလဲကျွန်တော်တို့ကိုကွန်မန့်မှာမျှဝေပေးခဲ့ကြပါအောင်ပါဗျာ